မိတ်ဆွေများလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်ရဲ့ဗာမီခေါ်တာ channel ကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်ဒီကနေ့ညမှာတော့မိတ်ဆွေတို့တို့စာရေးသူဆရာမင်းတန်ကျော်ရေးသားထားတဲ့သတိတန်ဝေကရဝေရာဖြစ်အမဇလန်းလေးတွေဖြစ်တယ်ကိုပြုတိကံကိုသာခန်းလို့မြည်ရတဲ့တူတူနဲ့လူရင်းကိုထိထိရောက်ရောက်ရေးသားထားတယ်ပုထုဇဉ်လူသားတို့ရဲ့တဘာဝအတိုင်းလောဘသောတပီတဘာသူရဲ့အင်ချမ်းမြေလို့မဟုတ်လေယာမြေတို့ကိုခိုးယူခဲ့တဲ့အတွက်တန်တရားမှာမဟုတ်ဘဲလက်ရှိပြစ္ဆုတ်ပံဘဝမှာဒီအသေးဆုံးနဲ့သိခဲ့ရရှာတဲ့မြေတခုတို့ဤဘဝနေကုန်ချုပ်ရပုံဖြစ်မှန်ဇလံအကြောင်းအရာလေးပုဒ်ကိုအရိတံဝေကရစေခြင်းအလုံးကမိတ်ဆွေတို့အတွက်ဖတ်ပြတင်ဆက်ပေးလိုက်ပါတယ်မြေခိုးယူမှုများမှာယခင်ကလေးကရှိခဲ့ရတချို့နေရာများတွင်ယခုထပ်တန်းရှိသေးကြောင်းတွေ့ရလေတယ်။ချမ်းမြေချင်းကလေးရရှိနေသောချမ်းမမြေကိုနီးမျိုးစုံဖြင့်ခွေယူခြင်းများစွာကိုကျွန်ုပ်တွေ့ကြုံမှုလေတယ်။ချမ်းမြေလက်မြေခွေယူမှုများနဲ့ပတ်သက်၍ကျွန်ုပ်လေ့လာတွေ့ရှိထားခြင်းများမှစိတ်ဝင်စားဖွယ်ရာကောင်းသောခွေယူမှုများကိုရွေးချယ်၍ရွာမီလူမီများကိုပြောင်းလဲတင်ပြလိုက်ပါတယ်။သူတစ်ပါးပစ္စည်းကိုခွေယူသူသည်ယခုဘဝ၌ပင်တနည်းနည်းဖြင့်ဘဝပျက်စီးသွားရပုံများကိုရွေးချယ်တင်ပြထားပါသည်။အာရိဏဒါနကံကိုကျူးလွန်ခြင်း၏အဖြစ်ကိုယခုဘဝတွင်သာမကနောက်ဘဝများတွင်လည်းခံရဦးမည်ဖြစ်ရောကိုပြုတိကံကိုသာခံရမည်အကြောင်းကိုတင်ပြလိုခြင်းဖြစ်ပါသည်။တေရွာတရွာတွင်ဦးမြမောင်ဆိုသူသည်ဇနီးကွယ်လွန်ပြီးချိန်မှစ၍သာသမီမြေးများနဲ့အတူနေပြီးလေယာလုတ်ကင်ကအသက်မွေးလေတယ်အလုတ်ကင်မမရရမရှိပေဟူဆက်ဆက်ဒီဆက်ဆက်ဖြင့်ရောင်60ဖြစ်နေရဦးမြမောင်နဲ့အဆက်ဟမတဲ့တဖြစ်တဏီကုံရွေးမြစကားတခွင်မပြောပြကြကြည်ဦးဇန်ရွှေရဲ့အိမ်ကဦးမြမောင်ရဲ့အိမ်ကောင်းရင်တွင်ရှိရချန်ကာလီရင်ဦးဇန်ရွှေကကားတယ်ချန်ကာရမှာတက်စီရုပ်ကိုဝါဖြစ်ရက်လုတ်၍ကားရနနေ့လည်းရင်တစ်ချိန်ကြချံကားလေးတယ်ချံတစ်ခါကားရင်ဥမြမောင်ဘက်မှမြေကိုတမိုက်မြရအောင်ယူလေးရှိတယ်ဝါပြင်ရက်ထသောတက်စီယိုမှလည်းဝါလုံးကြီးရင်ကြီးသလောက်နေရာယူလေးရဥစံရွှေကချံကားလေးလက်သမားမြအောင်လောက်ခပို့ပေးပြီးလှုပ်ခိုင်းလေးရှိရတစ်ချိန်ချံကားရင်မြေကြီးတမိုက်မြရလိုက်ဒီမှာမဆန်းကြီးဥမြမောင်ကဥစံရွှေမြေခိုးနေသည်ကိုသိတော်လေမတိတလို့နေကဦးဆန်ရွှေပေါ်အခေါ်ပြောမပြတ်ချီဦးမြမောင်ကရောဦးကြောင့်၌ပြုလို့သောတရားစခန်းများ၌အချင်းချင်းတရားအားထုတ်ဖူးရာအရာအလုံးသည်မမြဲတဲ့အနေကျသဘောရှိကြောင်းသိနေလေတယ်ဦးမြမောင်ကလက်များကိုတမန်များနှင့်တင်းငါများငှားကလောက်ကိုင်းနေသည်ဖြင့်တရားအားထုတ်ရန်အချင်းရလေတယ်ဦးဆန်ရွှေမြေခိုးနေခြင်းကိုသိတော်လေဦးမြမောင်ကဘာမှမပြောပဲသီးခံနေလေတယ်မကောင်းတဲ့ကံကိုပြုမိသူသည်မကောင်းတဲ့အကျိုးကိုပြန်ခံစားမိဖြစ်ကြောင်းဦးမြမောင်သိလေတယ်မြေကြီးရဲ့ပေါ်ရန်တမိုက်မြရှိသောအကျယ်ဝင်းကိုခိုးယူသည်ဆိုတော့လေအလွန်တရာနှက်ဆိုင်လာသောမဟာပထဝီမြေကြီးရဲ့အဓုထေတဝက်မြကိုခိုးယူခြင်းဖြစ်သည့်ဖြစ်ထိုအရိဏဒါနကံကိုကျူးလွန်ခြင်းအတွက်နောက်ဘဝတွင်မြည်တို့ခံစားရမိကိုဦးဆန်ရွှေတယောက်မတိကြီးမတိဆုံးမိဘဝ၌ပင်ဥဆန်ရွှေတယောက်ယောဂဝေဒနာပြင်းထန်စွာခံစားရလေတယ်ဥမြမောင်ရဲ့အသက်က80ဥဆန်ရွှေရဲ့အသက်က60ကိုရောက်တဲ့အခါဥဆန်ရွှေခိုးယူသောမြေကြီးပမာဏမှာမတိလာချေဥမြမောင်ရဲ့သားသမီးများကမခံမဲနိုင်ဖြစ်ကပြောမယ်လို့ပြူတိုင်းဥမြမောင်ကတရားပြကတားလေတယ်ဥမြမောင်ကဥဆန်ရွှေဟာဤမန်းကကျမချမ်းသာပါစေကြောင်းနေတိုင်းမြတ်တာပို့လွှတ်လေတယ်။ဤချိန်ဥဆန်ရွှေတွင်မမျှော်လင့်မဲယောဂတစ်ခုကဝင်ရောက်နှိပ်စက်လေတော့လေ။ဥဆန်ရွှေကမစားခြင်းမတောက်ခြင်းဖြစ်လာကတဖြည်းဖြည်းနဲ့ပိန်ကျလာလေတယ်။မကြမီဥဆန်ရွှေတယောက်အိယာတဲ့တွင်ဘုံဘုံလဲလေတော့လေ။ငကောမပိန်ရတဲ့အထက်တွင်ယခုချိန်ဆိုရင်ပိန်လိုက်ဒီမှာအယိုးပေါ်အရည်တင်း၍လူရုပ်ပင်မပေါတော့ချေဥဆန်ရွှေရဲ့လက်ချောင်းလေးများမှာ
တဖြည်းဖြည်းမေး၍၆လကလက်နဲ့မတူတော့ပဲတက်ခိုင်းကြောင်းနဲ့တဖြည်းဖြည်းတူလာတယ်ပထမကညာဘက်လက်တွင်ဖြစ်တယ်နောက်တော့ဘယ်ဘက်လက်ကိုကူးလာကလမ်းတစ်ဖက်စလုံးမေး၆လာလေတယ်ထို့ပြင်လက်ကဲ့သို့ပျော်ပြောင်းမှုမရှိတော့ပဲတက်ခိုင်းကြောင်းကဲ့သို့မာကျော်လာလေတယ်ထမင်းကိုလည်းမိမိလက်ဖြင့်ယူ၍မစားနိုင်ရေကိုလည်းယူ၍မတောင့်နိုင်ပဲရှိလျောင်းသမီးဖြစ်သူကထမင်းခွင်ကြွေးခြင်းရေတိုက်ခြင်းများပြုရလေတယ်ဦးမြမောင်ကတော့တရားစခန်းရှိရာဒေသတို့အသွာမပြတ်ချီတခြားရွာများ၌ဖွင့်သောတရားစခန်းများတို့လည်းတစ်ခုပြီးတစ်ခုသွား၍တရားစခန်းဝင်နေလေတယ်။ဦးမြမောင်ရဲ့အိမ်မအိမ်ပေးရှိပြတင်းပေါက်များမှာမူလကခြံစည်းရိုးနဲ့အတော်ဝေးလေတယ်။ယခုအခါဦးဆန်းရွှေရဲ့မြေခိုးယူမှုကြောင့်ပြတင်းပေါက်များသည်ဖွင့်၍ပိတ်၍ရယုံများသာရှိလေတော့လေ။ဦးဆန်းရွှေရဲ့ယောဂကစီစီယာများမျိုးမျိုးပြောင်း၍ကုတော်လေမရပဲလက်လျှော့သွားတဲ့ချိန်တွင်သူ့ရဲ့လက်တစ်ဖက်စလုံးလက်မောင်းရင်းထိမဲချောက်လာလေတယ်။ဒီနေ့ဦးဆန်ရွှေတယောက်အိပ်ပျော်နေစဉ်လက်နိုး၍ကြောက်လန့်တကြောင်အော်ဟစ်လေတယ်။အမလေးခွေးနဲ့ကြီးလေးခွေးနဲ့ကြီးလေးကြုတ်ဝင်လိုက်ဆွဲနေတယ်ဗျာကဲကြပါဦးဗျာ။ဒုက္ခအနီးမှာရှိသူသမီးဖြစ်သူကအဖေအဖေတတိထားပါဦးဖေရဲ့ဘေကခွင့်မှမရှိပါဘူးဖေဟာနင်တို့ကမမြင်ရလို့ပြောနေတာငါမြင်ရတယ်ခွင့်နဲ့ကြည့်တယ်အများကြီးပဲအဆွဲဖိုးဖိုးကြည့်တယ်နဲ့ငါ့ကိုလိုက်ဆွဲနေတယ်ကဲကြပါဦးဟာခွင့်နဲ့ကြည့်များလိုက်ဆွဲနေကြောင်းဦးဆန်ရွှေတယောက်အော်ဟစ်ရုန်းကန်နေစဉ်တွင်တရားစခန်းတစ်ခုမှဦးမြတ်မောင်ပြန်ရောက်လာလေတယ်ဦးမြတ်မောင်ကအိမ်တို့ရောက်ရင်ရောက်ချင်းဦးဆန်ရွှေထံသို့တွားရောက်ခါအဘိဇကာများပြောကြလေတယ်ဦးဆန်ရွှေကဦးမြမောင်လာဒီကိုပင်မသိတော့ကြီးသူကိုလာရောက်ဆွဲငင်နေသောခွေးနဲ့ကြီးများနဲ့ရုံးကန်အော်ဟစ်နေစဉ်တွင်ဘဝတစ်ပါးသို့ပြောင်းသွားလေတော့လေနေ့ယခုဆက်လက်တင်ပြမယ့်မြေခိုးမှုမှာချမ်းမြေခိုးယူမှုမဟုတ်ဘဲလဲမြေခိုးယူမှုဖြစ်လေတယ်ဦးတို့နဲ့ဦးလာမောင်တို့ကညီကိုဖြစ်ကြပြီးမိဘများအမွေပေးခဲ့တော့လဲမြေလေးဧကစီကိုလောက်ကင်စားတော့နေကြလေတယ်။သူတို့နှုတ်ရဲ့လဲမြေများမှာကသင်းတင်လဲမြေများဖြစ်လေတယ်။ကသင်းတင်လဲဆိုသည်မှာနှစ်ဦးပိုင်မြေများသည်ကသင်းဤဟိုဘက်တွင်တည်ရှိနေသည်ကိုဆိုလိုလေတယ်။ဦးလာမောင်ကညီဖြစ်ပြီးသူတစ်ပါးပစ္စည်းကိုလိုချင်တတ်မှတ်စိတ်ရှိသူဖြစ်လေတယ်။ညီဒီပစ္စည်းကိုမြေတုထမဈေးချောင်းချောင်းနဲ့ရနိုင်မေသို့မဟုတ်အလကားရနိုင်မေဆိုတော့ကိုအမြဲစိတ်ကူးနေသူဖြစ်တယ်။ဤသို့ဖြင့်မိမိနဲ့လေချင်းကလေးရရှိသောအကိုဖြစ်သူဥတုရဲ့လေမြများကိုခိုးယူရန်ကြံစီလျော်တယ်။သူကတခြားလေသမားများလေထဲမစိမ့်မိချိန်လေထဲရောက်အောင်သွား၍မိမိလေပိတ်ရှိဥတုရဲ့လေမြကိုခိုးယူရန်စီစဉ်လေတယ်။ခိုးယူပုံမှာဤသို့ဖြစ်လေတယ်။ဦးလာမောင်ကမိမိလက်မြေကတင်းပြီးမှမြေများကိုပေါတူတလက်ဖြင့်ပေါက်ခါထွက်လာသောမြေများကိုဥတုရဲ့လေထဲသို့ဖို့လေတယ်ပေါတူတလက်စွာဆိုရင်တထွားခန်းရှိတယ်အင်းဒီတိုင်းအထက်အောက်လေခွက်အလုံးကိုတညီတည်းလှုပ်လျောင်းနှစ်ဦးပိုင်လေများချရှိကတင်းစီဥတုဘက်သို့တထွားခန်းရွေ့သွားလေတယ်အင်းဒီဖြင့်ဦးလာမောင်ကဥတုရဲ့လေမြေခွက်များမှဒီတော်ခန့်ရရှိလိုက်လေတယ်ဒါကိုဥတုမရေမိကြီးနှစ်ဦးလည်းမြေချရှိကတိမပြောင်းလဲသွားခြင်းမရှိတော့ကြောင့်ဖြစ်လေတယ်သို့တော့ဥတုရဲ့လည်းမြေတော်ခန့်သည်ဥလာပေါင်ဘက်သို့ပါသွားမှမသိပါသွားလေတယ်လဲဆိုင်ချင်းရောက်၍စပွားများစိုက်ကြတဲ့အခါမိမိလည်းမြေများခိုးယူခံထားရသည်ကိုဥတုကမသိသေးပေညီဖြစ်သူသည်မိမိပင်အကျင့်မကောင်းသည်ဖြစ်စီအကိုဖြစ်သူပေါ်မှာဒီလောက်ထိရုံမာလိမ့်မည်ကိုတွေးပင်မတွေးမိကြည်ရေသိမ့်ချင်းရောက်၍စပွားများရေသိမ့်ပြီးတဲ့အခါညီဖြစ်သူဦးလာမောင်ဤလေမြမပထမတွင်အထွတ်နှုံးတိုးတယ်လို့ပြောကြတော်လေနောက်နှင်းများတွင်တဖြည်းဖြည်းနဲ့မြေများပျက်စီးလာပြီးစပွားဆိုင်၍မရတော့သောအခြေအနေသို့ရောက်လာလေတယ်ဦးတို့နဲ့ဦးလာမောင်တို့ကကတင်းတင်လေမြကိုလောက်ကင်နေကြခြင်းဖြစ်ရာ
ဦးလောင်မောင်ရဲ့လက်များမှာစဘာဆိုင်ပြည့်မရတော့လောမြေများပျက်စီးလာကြတော့လေဥတို့ရဲ့လက်များမှာတနေ့ထက်တနေ့စဘာများအထွက်တိုးလာလေတယ်ညီဖြစ်သူဦးလောင်မောင်မှာမိမိရဲ့လက်များတနေ့ထက်တနေ့မြေများပျက်စီးလာခြင်းကိုအကြောင်းရှာတယ်သို့တော့ညီတို့မှအကြောင်းရှာပြီးမရကြမြေဩဇာကျွေးရတွင်လေအကိုဖြစ်သူဥတို့နဲ့အတူတူပင်ကျွေးတယ်မျက်နှုတ်ပေါင်းလိုက်လုပ်ငန်းများကိုလည်းအတူတူပင်လှုပ်ကြတယ်လေမြေများကိုနှစ်ဦးစလုံးပင်ဂယုစိုက်ကြတယ်နောက်ဆုံးမှာတော့ဦးလောင်မောင်ကလေမြေများပျက်စီးသွားခြင်းကိုအကြောင်းပြုကစိတ်ကြယောဂဖြစ်ပြီးစေကုသနေရလေတယ်သူတစ်ပါးရဲ့မြေကိုမတရားယူခြင်းနဲ့ဦးလောင်မောင်တယောက်6လခန့်အကြာတွင်စိတ်ဖောက်ပြန်လာကနေမတည်းတည်းစိတ်ထွက်ခွာသွားလေတော့လေသူထွက်သွားသည်မှာညအချိန်မတော်ကြီးဖြစ်၍မနက်မိုးလင်းတော့ခါအိမ်သားများသူ့ကိုရှာမတွေ့တော့ရမှအစပြုကဦးလောင်မောင်တယောက်ပျောက်ဆုံးနေကြောင်းသိရလေတယ်နောက်ထပ်3လခန့်ကြာသောအခါတွင်ခီသွားတူမှစိတ်မနှံ့သူတယောက်ကိုတခြားဒေသတစ်ခုတွင်တွေ့ခဲ့ကြောင်းပြောရမှသူ့အိမ်သားများသည်ထိုသူပြောသောဒေသသို့လိုက်သွားကရှာကြလေတယ်ထိုအခါဦးလောင်မောင်တယောက်ရုပ်ပြက်ဆင်းပြက်ဖြစ်ကသုတ်တန်စီရက်တစ်ခုတွင်သိဆုံးနေသည်ကိုတွေ့ကြရလေတော့လေဖြစ်ရသောရန်ကုန်ရွာမှာဒေါက်တင်လန်းနဲ့ဥခင်မြားကမောင်နှမရင်းမြားဖြစ်ကြတယ်မိဘများတည်ဆုံသွားတဲ့အခါမောင်နှမနှစ်ယောက်ကမိဘများထားခဲ့သောခြံပြင်းနှစ်ကွက်တွင်အိမ်တစ်လုံးစီဆောက်ကကောင်းရင်ချေရင်နေထိုင်ခဲ့ကြလေတယ်ဒေါက်တင်လန်းကအမကြီးဖြစ်၍ကောင်းရင်ခြံတွင်နေထိုင်ပြီးဥခင်မြားကချေရင်ခြံတွင်နေထိုင်လေတယ်ဒေါက်တင်လန်းကငယ်စဉ်ကပင်ကက်စီနေ၏မလူရဲ့မတန်းရဲ့ဖြစ်မိမိလောက်ကန်ရရှိသောစီပွားများကိုကောက်ကောက်ကြည့်ကြည့်စူးစောင်းလာခဲ့လေတယ်။နောက်တစ်ခုရှိသည်မှာဒေါ်တင်လာကသူတစ်ပါးပိုင်ဆိုင်သောပစ္စည်းများကိုမရရအောင်ယူတတ်လေတယ်။ယခုလေဒေါ်တင်လာကရွာထဲမှာလူများကိုအတူပေး၍ထားရာသူပတ်ဆံတဲ့လူကင်းသူဟု၍ခက်ရှားရှာဝင်ဖြစ်လေတယ်။မောင်ဖြစ်သူဦးခင်မြတ်မှာမိမိအမွေရရှိသောလေကိုရိုးရိုးကုတ်ကုတ်လောက်ကန်နေသူဖြစ်သည့်ဖြစ်ဒေါတင်လာလိုမချမ်းသာကြီးစာဝင်နေရေးပြေလဲယုံမျှတော့ရှိလေတယ်ဒေါတင်လာ၏ခြံကောင်းရင်တွင်လေထဲသို့သွားသောကျွဲလန်းရှိတယ်ထိုကျွဲလန်းသည်လေသမားများစဘာတရားတွင်အသုံးပြုသလိုကျွဲတွင်နွားတွေကြောင်းတဲ့နေရာသို့သွားတဲ့လမ်းလေးဖြစ်တယ်ထို့ကြောင့်ထိုကျွဲလန်းမှာအများပိုင်းလမ်းဖြစ်လေတယ်လမ်းရဲ့အကျဉ်းမှာကာနစီရှောင်၍ရနိုင်လောက်သည့်အထိကျဲလေတယ်ထိုကျွဲလန်းသည်ဒေါ်တင်လာချန်နဲ့ကလျက်ရှိအောင်ဒေါ်တင်လာကထိုလမ်းမြေကိုတနစ်လျင်နည်းနည်းစီခိုးယူတယ်ချန်စီယုတ်ကိုနှစ်စင်ကာလေးရှိအောင်ချန်စီယုတ်ကတိုင်းလမ်းဘက်သို့အနှဲငယ်ရွှေ့၍ကာခြင်းဖြင့်တနစ်လျင်တစ်ကြိမ်မြေနည်းနည်းခိုးယူခြင်းဖြစ်လေတယ်နှစ်ကြာလာတဲ့အခါမူလကားနစီရှောင်းနေတဲ့လမ်းကဒေါ်တင်လာရဲ့မြေခိုးယူမှုကြောင့်ယခုအခါမှာတော့လက်တစည်းသာသွားယုံလောက်သာကျေဝင်းလေတော့တယ်အများပိုင်းမြေဖြစ်၍တကြောင်းရွာသားများမှာဒေါ်တင်လာနှင့်ငွေကြီးမကင်းကြသူများဖြစ်၍တကြောင်းကြောင့်မိသူမမပြောကြတော့လေဒေါ်တင်လာကိုသူတို့ကြည့်သွားရတွင်ချမ်းမြေတစ်ခုဟုပြောနေသေးအောင်ထင်ရလေတယ်။ကောင်းရင်မကျွဲလမ်းမြေကယခုတည်းဘုံဘုံခိုးယူရန်မဖြစ်နိုင်တော့၍ဒေါ်တင်လာကလောဘမတန်နိုင်သေးပေချစ်ရင်းဘက်မှမောင်ဖြစ်သူရဲ့ချမ်းမြေကိုခိုးယူရန်စိတ်ကူးလေတော့တယ်ခိုးယူပုံမှာသူလုံးနေကြတိုင်းခြံစည်းယောဂရင်ခိုးယူခြင်းဖြစ်လေတယ်ငမောင်ရေနေ့မလဲစာဝင်နေရည်ပြည်လေအောင်မနေ့ရုံးကန်နေရတာပါလားဒီတော့ဒုံနူဦးရဲ့လေကတက်စီယုတ်ကိုနေမကနဲ့တော့ငါပဲကလိုက်မယ်ကျေးဇူးပါပဲမယာဝါသေးတွေကဒီနေ့တခြားတက်လာတော့ဒီနေ့ခြံကာရေးကိုတွေးပြီးစိတ်ညစ်နေတာငင်ကာပေးမယ်ဆိုတော့အဆင်ပြေတာပေါ့ဟာဒေါ်တင်လာကသူမောင်အားပြောပြီးချန်စီယိုတစ်ကာရန်အတွက်မူလကကာထားသောတက်စီယိုအဟောင်းကိုဖျက်လိုက်တယ်။ထို့နောက်ဝါများဝယ်ယူကလက်သမားများငှားရမ်းပြီးခြံကားစီလိုက်တယ်။သူမြေခိုးပုံမှာတမျိုးဖြစ်တယ်။ချန်စီယိုကာရတွင်ဝါများကိုခွဲပြီးရဲလုပ်၍ကာခြင်းဖြစ်ရာတိုင်ဆိုင်ရာတွင်သူမောင်ရဲ့ခြံပြေးလေး၌တမိုက်ခန့်ရောက်အောင်တိုင်မြားကိုစိုက်စီတယ်။ထို့နောက်ရဲလုပ်ပြီးဝကံမြားကို
ဥခင်မြတ်ရဲ့ချမ်းမတ်မှာကပ်စီတယ်။အိန္ဒိယဖြစ်ဥခင်မြတ်ရဲ့ချမ်းမြေကိုဒေါတင်လကတထော်ခန့်ရအောင်ပြုလုပ်တယ်။ဥခင်မြတ်ကသူ့အိမ်ကိုယုံကြည်သဖြင့်လာ၍ပင်မကြည်ကြည်နောက်နှစ်နှစ်ခန့်ကြာ၍ချက်စီယိုပြန်လာတဲ့အခါထိုနေ့တိုင်းပင်ဒေါတင်လကခိုးယူပြန်လေတယ်။မောင်ဖြစ်သူကအိမ်ကိုပြန်ဆောင်မယ်လို့ခြံကိုတိုင်းထွာသောအခါတွင်သူ့ခြံရဲ့တစ်စိတ်တစ်စီသားကိုသူ့အမဖြစ်သူကခိုးယူထားကြောင်းသိရလေတယ်။ထို့ကြောင့်မောင်နှမချင်းစကားများကြသည်။မောင်ကမကိုခြံစီယုတ်ကားစီနှုံးကခိုးမယ်လို့မထင်၍ခြံကိုလုံးဝမကြည့်ဘဲထားကြရ။ယခုကဲ့သို့ခိုးယူထားသည်ကိုတွေ့ရတဲ့အခါအမကိုခြံတစ်ခုဟုဆွဲဆွဲလေတယ်။အမဖြစ်သူကသူ့မခိုးရကြောင်းလက်သမားများတက်ကားစဉ်မှာယွင်ကာမီချင်းသာဖြစ်ပုံရကြောင်းဖြင့်ရင်ဆိုလေတယ်မောင်နှမနှစ်ယောက်မှာတော့ထိုချိန်မှစ၍စကားမပြောကြတော့ကြီးဒေဒီတိစကားမပြောဘဲနေသွားကြလေတယ်မကြမီမှာပင်ဒေါတင်နာတယောက်တရှောင်ရှောင်ဖြစ်ခါတတိတစ်ချက်ပိန်လာလေတယ်ချောင်းဆိုးယောဂါရှိလာပြီးချောင်းဆိုးလိုက်တိုင်းသွေးများပါလာတယ်မောလဲမောနေလေတယ်ထမင်းလဲစားခြင်းစိတ်တောက်ခြင်းစိတ်မရှိဘဲအိယာတဲ့နှင်းတခွေခွေနဲ့ဖြစ်နေလေတယ်ဒေါတင်နာနေမကောင်းဖြစ်နေသည်ကိုမောင်ဖြစ်သူလာ၍မေးဖို့ပင်မရကြည်မကောင်းတဲ့သောကြောင့်မောင်ရဲ့ဇနီးဖြစ်သူကဒေါတင်လာထံသွားရောက်ပြီးအဘိစကားပြောကြခြင်းစိတ်တိုက်ခြင်းများပြုလုပ်လေတယ်။နောက်ဆုံးတွင်ဒေါတင်လာတယောက်ပိန်တစ်ထက်ပိန်လာပြီးစိတ်များကုသနေခြင်းပင်လူများအံကောင်အသက်ပါသွားလေတော့တယ်။ဖြစ်ရမှန်နံပါတ်၄နောက်ထပ်မြေခိုးမှုတစ်ခုမှာမြို့ပေါ်တွင်အမတ်ချုပ်ရက်ွက်မှဖြစ်လေတယ်ဓမ္မဖြူကလင်ယောက်ျားတည်ဆုံသွားပြီးသာရသမီးကလည်းမရှိသေးနဲ့တူရဲပင်လင်ယောက်ျားရဲ့ပင်စင်လာစာကလေးထုတ်ကာအေဂျင့်စွာနေလာခဲ့တယ်ပွင့်လင်းရာသီတွင်တရားစခန်းများဟိုမျိုးဒီမျိုးများ၌ဖွင့်လျာတချို့က15ရက်စခန်းတချို့က10ရက်စခန်းစသဖြင့်ဖွင့်လျကြတယ်ဓမ္မဖြူကထိုတရားစခန်းများသို့သွားရောက်ခါတရားအားထုတ်လေတယ်တရားစကံတစ်ခုပြီးတော့နောက်တစ်ခုသို့ဆက်လက်သွားရောက်၍အာထုံနေလေတယ်။တရားစကံများမှာမနက်အာယုံစွင်ဝင်းတဲ့နေစွန်းမှာဆာ၍အလုရှင်များကစက်ကလူဒန်းလေးရှိရာစွန်းကွင်းတွေမပူပင်ရပဲတရားအာထုံနိုင်လေတယ်။တရားစကံတစ်ခုနဲ့တစ်ခုကြားတွင်တော့နှစ်ရက်သုံးရက်ခန့်မြားနားရရကထိုချိန်များတွင်အိမ်တို့ပြန်သည်ဆိုယုံများပြန်ပြီးနောက်တရားစကံတစ်ခုသို့ဆက်လက်သွားရောက်လေတယ်။တရားစခန်းသို့သွားရောက်နေချိန်မှာအိမ်내ခြံကိုတော့ခတ်ပြီးထားခဲ့လေတယ်။ဒေါဖြူရဲ့ခြေရင်းခြံတွင်ဒေါမဲမြည်ရှိဈေးတဲ့တယောက်နေထိုင်နေ။ဒေါမဲကဒေါဖြူအိမ်မှာမရှိသေးကုန်အခွင့်ကောင်းယူကဒေါဖြူရဲ့ခြံမြေကိုခိုးယူလေတယ်။ဒေါမဲကအိမ်နေကြရှိခြံစည်းရိုးကိုကာရသူဖြစ်တယ်။သူမြေခိုးပုံခိုးနေမှာခြံစည်းရိုးကရင်ခိုးတော့လေအများနဲ့မတူကြီး။သူမကခြံစည်းရိုးကမဲ့နေရာတွင်ပန်းပင်များကိုတန်းစီ၍စိုက်လေတယ်ပန်းပင်များကိုတဲတဲမတ်မတ်မစိုက်ဖဲတစောင်းစိုက်တယ်ပန်းပင်များရှင်းတန်းကြီးထွားလာတဲ့အခါမူလကစောင်းနေသောပင်စီသည်တထော်ခန့်မြင့်မှစကအပေါ်သို့တင့်မတ်စွာထောင်တက်လာလေတယ်ခြံစည်းရိုးအစ်ကကြီး၌ပန်းပင်အစ်စိုက်ရာတွင်မူလကစိုက်ထားသောပန်းပင်မှာအပင်များကျနေလေပြီထိုကြသောပင်များကိုဒေါမဲကနှုတ်ပြလေတယ်။ဒေါမဲကနှစ်စဉ်ခြံစည်းရိုးကားချင်းရောက်တိုင်းဆိုခဲ့တဲ့ဤတိုင်းပင်ဗမ်းမီများစိုက်လာခဲ့ရ။သုံးနှစ်ခန့်ကြာသောအခါဒေါဖြူဘက်ကခြံမြေ၃မိုက်ခန့်ကိုဒေါမဲကရနေလေပြီ။ဒေါဖြူကတရားစခန်းတစ်ခုနဲ့တစ်ခုကြားအလဲရမြတွင်အိမ်တို့ပြန်လာလေရှိရာအိမ်ပြန်ရောက်တဲ့ခါတိုင်းခြံစည်းရိုးကိုလေလာကြည့်တယ်။ဗမေမြာနှစ်စဉ်အစ်ပြန်ဆိုင်လေးရှိသောအနေထားကိုကြည့်၍သူမရဲ့ချမ်းမြေများကိုဒေါမဲတယောက်ခိုးယူနေကြောင်းသိရှိလေတယ်။သို့သောအရာအလုံးသည်မမြဲသောအိဋ္ဌသဘောကြီးဖြစ်ကြောင်းမိမိသည်လင်မြည်သည့်ပစ္စည်းကိုမှယူမတော်နိုင်ပေထားခဲ့ရမည်ဖြစ်ကြောင်းမိမိပြုလုပ်ထားသောကောင်းမှုကုသိုလ်များသည့်သာမိမိရဲ့နောက်သို့လိုက်မဲ့အကြောင်းများကိုတရားသဘောနှင့်ရှင်း၍စဉ်းစားကဘာမှမပြောဘဲနေခဲ့လေတယ်။ဒေါဖြူကဘာမှမပြောဘဲနေလေဒေါမဲကသူမြေခိုးထားသည်ကိုမသိဟုယူဆကာ
ပို၍ခိုးလေလေဖြစ်နေတယ်။နေနေငယ်ကြတော့ခါ၌ဓမ္မတယောက်ခေါကုံ၍လာလေတော့တယ်။ဓမ္မရဲ့အသက်က90မြတ်သာရှိသေးသည်ဖြစ်ရောဤမြတ်သောအသက်ရွယ်တွင်ဒီလောက်ထိခေါကုံနေခြင်းကိုလူမြတ်ကအံ့ဩကြတယ်။ခါမောကိုရိုးကိုစင်မဟုတ်ချေ။ဘလောက်ထိကုန်းသလဲဆိုရင်ဦးကောင်းသည်မြေကြီးနှင့်ထိလူမတက်ကုန်နေတယ်။ထို့သောကုန်းနေသောအနေထားတိုင်းတော်မဲကတောင်ဝေးတစ်ချောင်းကိုအာပြုကာသွာလာလှုပ်ရှားနေရတယ်။သူမသည်လည်းဒေါဖြုကဲ့သို့လက်ခွဲမရှိသည်နှင့်ချက်ရေးပြိုရေးကိစ္စများမှအစလျှော့ရေးဖွေရေးကိစ္စများထိသူမကိုယ်တိုင်လှုပ်ကြိုင်နေရတယ်။ခါလွင်ကုန်းနေတဲ့အတွက်အလူများကိုဒုက္ခကြီးစွာခံစားရင်းလှုပ်ကြိုင်နေရလေတယ်။ခါကိုသူများတကားကဲ့သို့မတ်မတ်ထား၍မရချေ။ထို့ကဲ့သို့ခါကုန်းနေသောဘဝ၌တော်ဖြူရဲ့ချမ်းပြေကိုလည်းခိုးယူ၍မရတော့ချေ။ဤသို့ဖြင့်ခါကုန်းကြီးဘဝဖြင့်ကာလတန်ကြာနေထိုင်သွားပြီးတနေ့တွင်ဝါအော်တကဲ့သို့အော်ဟစ်ကာတည်ဆုံသွားကြရလေသည်။ဟုတ်ကဲ့။ဆရာသူဆရာမင်းသက်ကျော်ရေးသားထားတဲ့ကိုပြုသည့်ကံကိုသာခံလို့မြင်ရတဲ့ပရိသင်ဝေကရဝေရောင်မြေခုံးမှုဖြစ်ရမဇလမ်းများကိုအဆုံးထိနာဆင်ပေးခဲ့တဲ့မိတ်ဆွေတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါရခင်ဗျာကျွန်တော်ရဲ့ဗာမီဟောတာချန်နယ်မှာလောကဆန်းကျေထူးခြားဆန်းကျေဖြစ်ရမဇလမ်းများကိုနေ့စဉ်မပြတ်ရှာဖွေပြီးတင်ဆက်ပေးနေတာဖြစ်လို့ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင်လည်းလှုပ်ထားခဲ့ပေးဖို့နဲ့ဗီဒီယိုသစ်တင်တိုင်းသိရှိလို့ရောက်အောင်လို့တော့ဘေးနားက notification ခေါက်လောင်းလေးကိုနှိပ်ထားခဲ့ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ